တွေဆုံးလိုက်တိုင်းကြားရတယ်ဘယ်မှာလဲလာပါခြင်းနဲ့စင်မှန်တဲ့တရားရှိမှာပဲဒီစိတ်ပုံကွယ်နေစေပြိုးဝဲတဲ့ဘဝရဲ့တကားချမ်းများစံတတွန်းဖေးလိုက်တိုင်းစံသစ်တဲ့အမြင်မှန်